စစ်ကောင်စီကျင်းပမှုကြိုးစားနေရွေးရွေးကောက်ပွဲအတွက်ရည်ရွယ်ပြီးနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဆိုင်ရာဥပဒေကိုပြင်ဆင်ပြဋ္ဌာန်းလိုက်ပါတယ်စစ်ကောင်စီပြဋ္ဌာန်းလိုက်တဲ့ဥပဒေတင်မှာတနင်္ဂနွေလုံးအတိုင်းကြာပြည်ထောင်စုတဝန်းလုံးနဲ့ဝင်ရောက်ရှင်ပြိုင်မဲ့နိုင်ငံရေးပါတီတွေဟာတိုင်းတထောင်တင်သွင်းရမှာဖြစ်ပြီးမှတ်ပုံတင်ခွင့်ပြုရနေကစလို့ရပောင်း90အတွင်းမ
င်ရေးပါတီတွေကတော့တိန့်တရားနဲ့ရပောင်း90အတွင်းမှာပါတီဝင်တထောင်စီယုံတင်ပြနိုင်ရမှာဖြစ်ပါတယ်။ဒီဥပဒေသင်းနဲ့ပတ်သက်ပြီးပြည်သူပါတီဥက္ကဋ္ဌဦးကကိုကြီးကဘာမှ BJ ကိုခုလိုပြောပါတယ်။ဆိုင်ရပါတယ်ဒီတော့ရပောင်းဆိုင်ကမကျော်ဒီမှာအခုခုဆုံးချရမှာပေါ့နော်။အဲ့တော့အခုလည်းပြောတယ်ဘာမှမဆုံးချဘူး။ဒီလိုကလည်းပြောတဲ့ဆုံးချလို့မရဘူးတော့စီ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 အလုံးခေါ်ပြီးမှဒီတိုင်းဒီမှာလေဆုံးချမယ်လို့ပြင်ထားရပါမယ်။ငွေကြီးတောင်းဝန်ကျင်ကောင်းကောင်းရှိမှငွေကြီးစာပြီးဆိုတာရက်ဒီလိုရှင်တိုင်းလေးရတာပေါ့နော်။ဒါကြတဲ့မလို့ကျွန်တော်တို့ကတော့တောက်ချက်ပဲပြောခဲ့တာကဒီကောက်ပြေးတစ်ခုလေးနဲ့ငွေကြီးတက္ကနာရီအားလုံးကို96ပါရောပါဆက်ကြည့်စီမဟုတ်ဘူးဆိုတာကိုအခုလိုတတိယခါမျိုးမဖြစ်တဲ့ဒီနေ့အချိန်မှာလည်းကျွန်တော်ပြောခဲ့တယ်။အမေရိကန်ရဲ့ရှိတဲ့ဒေါ်မျိုးစီမကင်ကူးပြောင်းရေးကာလသဘောတူညီချက်အင်္ဂလိပ်ပြောင်းကြအောင်ကောင်းဆန်ဒီပေးလို့လိုရဲဆိုတာကိုလည်းကျွန်တော်အဓိကပြောလို့တော့အခုခက်ပြီလေအဲ့ဒီဟာတွေကဒီနိုင်ငံရေးပုံစံကောင်းကောင်းနိုင်ငံပေါ်ပြီးကြအောင်ကောင်းတာအဓိကကြတယ်လို့ပြောချင်ပါတယ်လက်ရှိတည်ဆဲပါတီအားလုံးဟာလာမယ့်ရပောင်း60အတွင်းမှာမှတ်ပုံပြန်တင်ရမှာဖြစ်ပြီးမတင်ရင်အလိုလျောက်ပါတီအဖြစ်ကဖျက်သိမ်းပြီးသားဖြစ်မယ်လို့စစ်ကောင်စီဥပဒေသင်းမှာဖော်ပြပါတယ်စစ်ကောင်စီရဲ့ဥပဒေသင်းနဲ့ပတ်သက်ပြီးလူမောင်တစ်ဒီမိုကရက်တစ်ပါတီတွဲဖက်အထွေထွေတွင်ရေးမှုမနှင်းနှင်းမို့ရလဲအခုလိုဝေဖန်ပါတယ်ဒီနိုင်ငံရေးပါတီညာမှတ်ပုံရင်းဥပဒေကဒီစစ်အုပ်စုကငကူပြတ်ဆန်းတဲ့ဥပဒေမှာတော့မှပဲတော်တော်ကိုဒီနိုင်ငံရေးပါတီဒီအပေါ်မှာဒီစင်ပေတန်လူကောင်ပြောလို့ရတယ်သူတို့ထင်ရလုခွင့်ပေးထားခဲ့တာဖြစ်တယ်အခုဆိုလို့ရှိရင်ဒီပုံစံတန်းရှိပုံတန်းရွှေပြတ်ထန်းခဲ့တဲ့ဥပဒေထက်ကိုဗမင်းအောင်လံပြတ်ထန်းခဲ့ဥပဒေကအစာပေါင်းများစွာပို့ပြီးတော့တင်းကျပ်ပြီးတဲ့အခါကျတော့လုံနိုင်ခွင့်တွေပါအများကြီးကန့်တလိုက်တဲ့အခါကျတော့သူတို့ထောက်ခံပြီးတဲ့ပါတီသူလက်ခံနေပြီးတော့ရက်တည်ပြီးတဲ့ပါတီကလွယ်လို့ရှိရင်ကျန်တဲ့ပါတီရောရက်တည်ခွင့်တော်တော်ကိုဆုံးရှုံးသွားမယ်လို့ထင်ပါတယ်ဆက်စီအုပ်စုကကျွန်တော်တို့ဒီမြန်မာနိုင်ငံနဲ့ပြည်မှာလုံးဝမရှိရတော့မဲ့ဥပဒေဖြစ်ပါတယ်ဒါစီအုပ်စုကနိုင်ငံရေးနဲ့တက္ကသိုလ်လုံးဝထွက်သွားဖို့လိုတယ်ဒီလိုအခြေအနေမျိုးမှာပေါ့နော်စီယုစုတက်တန်းရှိအောင်လို့အတွက်ကိုဝိုင်းဝန်းပြီးရက်တီထောက်ခံပေးတဲ့လူတွေအဖြစ်နဲ့မရက်တီမိကြဖို့ကိုကျွန်မကတော့အထုတလဲဒါတတိပေးတာကိုတိုက်တွန်းအောင်လုပ်ချင်တယ်အဲ့လိုလုံးတက်ထင်းတာပေါ့နော်ဒီတိုင်းနဲ့နဲ့ကန်အများစုတွေပဲဖြစ်ဖြစ်နောက်ဆက်ကျတော့နိုင်ငံရေးပါတီတွေပဲဖြစ်ဖြစ်သူတို့နဲ့ပေါင်းနေဘလို့လူပုဂ္ဂိုလ်ဘလို့ဖွဲ့စည်းမျိုးမဆိုပေါ့ဒါတမိုင်းမှာတော့ဒါရာဇဝင်မှာတော့တမိုင်းမှာတော့ကောင်းနိုင်တဲ့အခြေအနေတော့မရှိဘူးဒီစုကတန်းရှိအောင်လို့ဝိုင်းဝန်းပြီးတော့ပံ့ပိုးထမှာမပါကြဘူးတော့ကျမကတော့မေတ္တာရပ်ခံတိုက်တွန်းချင်ပါတယ်ရှင်ဥပဒေအစ်စ်အရာတနိုင်ငံလုံးတိုင်းတာနဲ့ဝင်ရောက်ရှင်ပြိုင်မဲ့ပါတီတွေဟာ6လအတွင်းမှာအနည်းဆုံးမြို့နယ်ပေါင်း150မှာပါတီရုံးခန်းတွေဖွင့်လှစ်ရမှာဖြစ်ပြီးပြည်နယ်နဲ့တိုင်းဒေသကြီးအဆင့်ရှင်ပြိုင်မဲ့ပါတီတွေကတော့မြို့နယ်5မြို့နယ်မှာပါတီရုံးခန်းဖွင့်နိုင်ရမှာလေဖြစ်ပါတယ်ရှင်ကျမခင်ငင်းသစ်ပါ